550ကောက်နှုတ်ချက်များအမျိုးသားပညာဝင်ဥပိုချာတတရဇက်တတရဝေတောင်ချင်းတိကိုတူသောမြေခွေးအကြောင်းမြတ်စွာဘုရားသည်စေတဝန်ကြောင့်၌သတင်းသုံးနေတော်မူစဉ်အကြအမြင်နှင့်ပြည့်စုံသောယဟန်တို့သည်တန်ခါအလယ်၌အတန်ဖြင့်ဟောအပ်သောတရားကိုဟောလေရှိကြ၏ထို့အခါကောကာလိကမြည်သောယဟန်တစ်ပါးသည်မိမိ၏ဉာဏ်ဖြင့်ချင်းအချီးနှီးဖြစ်ခြင်းတို့ကိုမသိဘဲငါလဲပေးမူကားငါလဲအတန်ဖြင့်တရားဟောလို၏ဟုထိုသူအရတ်တို့၌လှဲ့လေ၍ဆို၏ထိုအခါယဟန်တို့သည်ကောကာလိကကိုစုံစမ်းကြအံ့ဟုကောကာလိကတရားဟောရန်လှဲ့ပေးကြ၏ကောကာလိကသည်လည်းတိလင်တောက်ပြုံသောသင်္ကန်းတို့ကိုဝှေ့ယုံ၏တရားဟောမန္တရှိပလင်ထက်သို့တက်ပြီးလင်ရက်ကိုခိုင်ကတရားဟောအံ့ဟုနေ၏ပိသက်ကိုကြောက်သည်နှင့်ကောကာလိကဤကိုမချွေးတို့သည်ထွက်ကုန်၏ဟောသောအခါအတန်တုံတုံချီချီနှင့်ပထမပိုက်ကိုဟောပြီးလင်ရှေ့သို့မဆက်နိုင်ဘဲတုံလုံးခြောက်ခြားလျက်ရှက်ကြောက်ကြီးစွာဖြင့်တရားပလင်မှာဆင့်ပြေလေထိုအခါယဟန်တို့သည်ကောကာလိကဤအချီးနှီးဖြစ်ပုံကိုပြောကြသည်တွင်မြတ်စွာဘုရားကယခုတည်းမဟုတ်ရှေးကလည်းဤသို့ဖြစ်ဘူးလေပြီဟုအောက်ပါဇက်ကိုဟောတော်မူသည်ရှေးသောအခါချင်းသေးမင်းသည်မိမိအချွေယံတို့နှင့်ချင်းသေးတန်ကိုဟောက်၍ကစားမြူးလူရအနည်းရှိမြေခွေးတစ်ကောင်သည်လည်းကျော်၏ဟောင်းလေထိုကချင်းသေးတို့သည်ရှက်စနှိုး၍စိတ်စိတ်နေကြကုန်၏ထိုကချင်းသေးမင်း၏သားငယ်ကဖခင်ငွေတောင်ကိုပဲ့တင်ထက်စီ၍ထူးခြားသောအတန်ကိုပြုလေသည်ကအသူနည်းဟုနေလင်ချင်းသေးမင်းကချစ်သားသားမျိုးတို့တွင်ဂုံမရှိသောမြေခွေးသည်ဟောင်း၏ထိုမြေခွေး၏အမျိုးကိုရွှန်ရှားကုန်သည်ဖြစ်၍ချင်းသေးတို့သည်စိတ်စိတ်နေကြခြင်းဖြစ်လေသည်ဟုပြန်ပြောလေတည်းဆက်ပေါင်းတော်ညီခွေးသည်ကောကာလိကဖြစ်လာ၏ချင်းသေးမင်းသည်ယာဟုလာဖြစ်လာ၏ချင်းသေးမင်းသည်ဖယားဖြစ်လာ၏